ပြီးတော့မှ6 ठी ဝီဖတ်သွားမယ်အဲ့ဒီတဲ့ခါမှာကျွန်တော်ပုံမှန်ထားနိုင်ပြီးတော့မှဒါကတော့ချင်းမပေးဖို့ခက်တော်တာမှာပြီးခေါ်ပါတယ်ဆိုတော့ကျွန်တော်ရမယ်ဆိုရင်ကျန်းစာကြည့်တော့ဖတ်ရအောင်ငါဒီမှတ်တော့ပြည့်နေတယ်ခီးဟာမေရောဒီလေကိုရင်ဆောင်ဖြစ်တော်မူပြီးငါနဲ့အပြီးမတီးတော့အဖြစ်ရှိသမျှတော့ကိုခုတ်ပြတော်မူပြီးအပြီးတီးတော့အဖြစ်ရှိသမျှတော့ကိုဒါရီပြီးစေခြင်းကတုတ်ပင်ရှင်းနေတော်မူပြီးမေရောဒီငါဟောပြောသောစကားအဖြစ်ယခုပင်ရှင်းနေရှိကြ၏ငါနဲ့ဤနေကြတော့ငါဒီလေကျွန်တော်နိုင်ပြီသည်စပစ်ခက်ပြီးအပင်နိုင်ပြီရင်ကိုယ်ကိုယ်တို့ကြောက်အပီးကိုမပြေးနိုင်တကယ်တော့မေရောဒီငါနိုင်ပြီရင်ပြေးပြေးနိုင်ကြငါဒီစပစ်နိုင်ပြီခီမေရောဒီအခက်များဖြစ်ကြ၏အကျဉ်သူသည်ငါနိုင်ပြီငါဒီလေယူနိုင်ပြီတို့သူသည်များစွာသောအပီးကိုပြတတ်၏ငါနိုင်ပါရင်မေရောဒီအပင်အာရမတီတော်သူသည်ပြေချောက်တော်အခက်ကဲ့သို့ပြေတုပ်ဖြစ်လိုက်ခြင်းကိုခံရ၏။ထိုတို့သောခင်များကိုလူတို့သည်စုသိမ့်၍ဤထဲသို့ချလိုက်ကြဖြင့်မိလောင်ခြင်းတို့ရောက်ကြ၏။မင်းတို့သည်ငါ၌ဒီလေးငါစကားသည်မင်းတို့၌ဖြစ်၏။မင်းတို့တောင်းချင်သူများကိုကြောင်း၍ခံကြ၏။မင်းတို့သည်များစွာသောအသည့်ကိုပြီးတော်အဖြစ်ငါမင်းတို့သည်ဘုံတော်ချင်ရှာ၏။မင်းတို့သည်လည်းငါ၏ပဲဖြစ်မှဖြစ်ကြ၏။ဖတ်တော်ရုံပတ်တော်အပြီးရောက်တဲ့See, you see ma, I go by the hand and you don't know, go on a chimo bebo, I don't know, man, I think of it.
So, move your state. The Maryland have a little bit of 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 a ဟုတ်ဖိလစ်ပင်းမှာဆိုလဲဒီတို့မြို့တော်မှာမှာရှိပြီးရုပ်ပြီးတယ်တရုတ်ပြည်မှာလည်းအဲ့လိုရည်ကြီးတဲ့အခါမှာလူ၃သိန်းလောက်ကတို့နေရာအနေပြီးတော့မှာရှိပြီးရတယ်လို့ပြောတယ်ဆိုတော့နေရာတိုင်းမှာဖြစ်တယ်ဆိုမြေရပေါ်အရာတွေကမှာဖြစ်လာတယ်ရှင်တရက်ချက်တရက်ပါလို့ပျက်စီးတာလေဆိုတဲ့အရာကိုတွေ့ရတယ်တမန်ကျမ်းစာထဲမှာလည်းပြောပြထားတယ်ဖြစ်ပေ၃ဆက်ရှင်ထဲမှာလောကတကြီးကမှာဖြစ်
ชิมอนตัวเนี่ยโคชิซามาเนี่ยชิมอนเนี่ยเทมาโนเอเจ้าเนี่ยไปเนี่ยน้องดายาพวกเจ้าเนี่ยยายในงานเราที่ดูนี่ดีสวยอย่างนี้เลยแล้วเจ้าที่ตรงนี้ชิมอนเนี่ยที่น่าทำเนี่ยทำมาโอ้ที่นี่เจ้าวิ่งหน้าไม่ใหญ่เลยแต่ตอนนี้ก็รู้สอบไปได้ที่นี่ที่บ้านเราเจ้าเนี่ยเป็นตายังไงดีเลยสรุปอ่ะคุณชิมอนมาที่ตรงนี้สิเจ้าแต่ตอนนี้มาเบียร์มาดีกว่าเป็นดีจิตเลยสิมันดอสเด่นเว็บเป็นที่ดอ ขึ้นดอกออกมาเลยจะเราพิมพ์แต่มาดีกว่าอีกทีเลยสวยด้วยไอ้เจ้ามีนี่จะเราวิ่งหน้าเนี่ยเช็คเราคุณเช็คที่เด็ดแล้วไปเตะเช่นเนี่ยขึ้นดอกในดีสีดอกดูแบบดูแบบชิดเลยจะเราวิ่งหน้าชิดเลยอีโลชิมเบลูอาร์ที่ขึ้นดอกเนี่ยจะเราดีสีอะไรสวยจะเราวิ่งหน้าเนี่ยแล้วมาต้องเช่นเนี่ยบาจามโมขึ้นดอกทำมาดีกว่าเราอะไรสวยอย่างเราจะเราวิ่งหน้าเนี่ยแล้วมาเลี้ยเช่นเนี่ยขึ้นดอกในดีชิ้นสุดา เขาสู้รถเรือสุดาโก้เจ้าวิ่งหน้าเมย์ดีรอนนั่นแม่เช่นนี้ขึ้นดอกมาเป็นดีอาเรสุดาวิ่งหน้าเมย์ดีรอนนั่นแม่เช่นเช่าเนี่ยเนี่ยขึ้นดอกมาตีชิ้นอาเจ็บเป็นรถจูจีสุยาชิเรสุดาวิ่งหน้าดีรอนนั่นเอาส่งนั่นแม่เช่นนี้เนาะขึ้นดอกในมือดีดอกตุกโอพยาทำเป็นรถซีนเรสุยาโก้อาจจะเราวิ่งหน้าอาบีบอกเด็ดนั่นแม่ตีเช่นนี้เนาะขึ้นดอกในดีสีดอกดูสุดาเป็นรถชิดเรสุยิ่งพยาทำเป็นเจ็ดอาลีเรียนแม่บ้านเจ้าแ
ဖျားခင်အားတော်ကိုယုံကြည်ခြင်းအဖြစ်ကျွန်တော်ခရစ်တော်နဲ့တည်ခြင်းဖြစ်တယ်။
see dog to be as we are. But it's an admission, you know, for your body. That's why I think I'm here, but it's a thing. General go, quit on that tea, say, no, be the period. General do how they go, can you quit on it to get that bit of map? You don't have your map, quit on it to. You need to know, attention, say, dog to God, pay out to make it. General, you are acting. ไอ้ยาก็ยาก็ไปတော့ยาก็ยုံจริงๆอาคิดจนผิดออกมาดีเลยส่วนนี้น่ะทุกข์ไปชื่อเลยสรุปโอ้ไม่จนเอามาไปชื่อเลยจนเนี่ยเป็นมาไม่ใส่เลยไม่รู้ใส่เลยจนอู้หญิงเนาะจนเอามาจนไม่ใส่เลยใส่ได้คําว่าจนกูไปไม่ใส่เลยจนปกเป็ดตัดต่ออ่ะเป็นเต็มมันตันกูลงขึ้นเนี่ยมะก้าวเนี่ยมิวสิจนไม่ใส่ ပါပဲဆိုင်လဲဆိုရင်ကျွန်တော်မြန်မာပြားသားတွေမြန်မာဘုဘတ်ခေတ်တို့ရလာပြီးတယ်เนาะမြန်မာပြားဘူတီမျိုးစိယူလာပြီးပါလို့ပြောတဲ့အခါမှာသူတို့ကမြန်မာပြားရောက်တဲ့အခါမှာကျွန်တော်အမေလည်းဘူတီမျိုးစိပို့ပေးလိုက်တဲ့အခါမှာကျွန်တော်လည်းအင်ဂျင်နီယာဆိုတော့စိုက်လိုက်တယ်ဆိုတော့အခုလေးထွက်လာပြီဘာကြောင့်လို့လဲဆိုတော့မျိုးစိကိုကောင်းတယ်လို့ထင်တော့နေเนาะကျွန်တော်ကဥယျာဉ်ဘူးလို့ပြီးတော့ကျွန်တော်
So that you need money, we are not there. General will cite the new Cheshire. But John Lewis, General will book get the lawyer, a bit double and you don't have to donate DC, you don't have to know, cite the dog, we are in Chile. That's a good thing, my year Cheshire. But look at the race, a thing I shouldn't than Chitwala. Because she ancient than Chitwala, you don't have a BBC book in your Cheshire dog, we are in General Saint. We are today. I don't mean it, him about the other thing. นานะอติปิโดเคชิเดียรโรโคกิโดมุอติปิโดเคชิเดียรโรตายอีอีซิจินาตบิชินิโรมุดิมาโรจโนอะคันอะคันเนเนกะจิไนโรจโนคะนะดิอะคันเนฉอกยอกเปียนเดยินปิโดมาไอ้ดิโคกิเดซวยยาชินยาเมดิมาจโนอะคันอะคันเนเนคะคุยเปนมาอติปิโดเคชิเดียรโรตายอีอีซิจินาตบิชินิโรมุดิโลเปียวราจโนเดียนจิเดคะมาเต็มมะชินมุอังกฤษโรมาอะดิทาเดซ You already clean the way. You are already clean the way. May not at that time, she did that today. Because which I have spoken to you. But you are so, no, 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 มีโนกะโนจูดีပြီးတော့ဘာလို့လဲငါဟောပြောဝေငါတော့နှုတ်ပတ်တော့အားဖြင့်မင်းတို့အသက်တာဘာလို့လဲတန့်ရှင်းရဲ့ရှိပြီလို့ပြောတယ်တတိယအဖြစ်မင်းတို့ရဲ့အသက်တာဘာလို့လဲယုံကြည်ခြင်းအဖြစ်ဘုရားရဲ့နှုတ်ပတ်တော်ယုံကြည်ခြင်းအဖြစ်ကယ်တင်ရှင်ရောက်ရှိပြီဖြစ်တယ်ဆိုရင်ပြောခြင်းဖြစ်တယ် You are already clean လို့ပြောတယ်ဟုတ်ပြီနော်ဒီမှာကျတော့အတုတ်တည်ရှင်းနေတဲ့အချိန်မှာရှိအောင်ရှင်းနိုင်ရှင်းနိုင်ဖြစ်သွားတယ်နော်ဒါပေမဲ့ဒီနေ့ကျတော့ရှင်ပါလို့ရှိရင်တာယီဤစီခြင်းကလည်းဘယ်လိုအပ်တော့အရာများဘာလို့လဲရှင်းနေမယ် ဆိုတော့အတိပိုပြီးတော့မှပြီးနိုင်ဖို့အတွက်တော့ဘာလို့ခေါ်လာတယ်လဲဆိုရင်ခွင့်တော်ရဲ့ကယ်တင်ရှင်ကိုဘာလို့လဲနားလေဖို့နားလေဖို့ဆိုတော့ဘာပြောခဲ့လဲဆိုရင်ငါဟောပြောဝင်ကတော့စကားအားဖြင့်ဘယ်လိုဒီရှင်းနေတဲ့ရှိတယ်လို့ပြောတဲ့အကြောင်းဘုရားကျွန်တော်အသက်တာတန့်ရှင်းနိုင်ဖို့တော့ဘာအားဖြင့်ပဲဖြစ်နိုင်တယ်လဲဆိုရင်ခရီးအားဖြင့်နှုတ်ပတ်တော်အားဖြင့်ပဲဒီပြရတယ်လို့ပြောတယ်
ဒီဟာရဲ့နောက်ဘက်တော့အားဖြစ်တာလေဘုရားခင်ရဲ့တည်လို့ရရဲ့ဆိုတာကိုကျွန်တော်ဝင်နာခြင်းနဲ့ဒါ
ဒါဆိုရင်တော့နံနံနံပါတ်3နံပါတ်3ချက်အနေနဲ့ဘာကြောင့်မလို့ဖြစ်တော့ထမှာဒီဖို့လွားတယ်ဆိုတဲ့အခါမှာငယ်လေးမှာပြောတယ်ဆိုငါနဲ့ဒီနေကြတော့ငါဒီလဲဒီလိုနိုင်ဒီနေပြီစပစ်ခက်ပြီးအပင်နိုင်မဖီးလင်းမတီးလင်းကိုအလိုရောက်ပြီးမတီးနိုင်တကယ်တော့ဒီလိုဒီငါနဲ့မတီးလင်းအတီးမတီးနိုင်ကြဒီမှာပါအတီးကိုဆိုလိုချင်ဖြစ်တယ်ရှင်ဒီမှာတော့အဓိကချက်ချင်းညော်လင်းချင်းညီတက်ချင်းဆုတောင
ဒါဆိုမြုံကြည်သူတွေရောခေတ္တနဲ့မပြီးတော့သူတွေရောဘဝတဲ့ပုံဘာလို့လုပ်နိုင်တော့မလားလုပ်နိုင်ပါလေပြီးနိုင်တယ်ဒါပေမဲ့သူတို့တီးတဲ့အတီးတော့ဘာလို့ဖြစ်မလဲဆိုရင်ဝိညာဉ်မပြီးတဲ့ဆက်ဆံတော့အတီးမဟုတ်ဘဲနဲ့ပုံပြည့်ရှင်သုံးလို့မရတော့အတီးတွေပဲတီးမှာဖြစ်တယ်ဒါဆိုကျွန်တော်ယုံကြည်သူတွေကတော့ဘာကြောင့်လို့ခေတ္တနဲ့တီးနေဖို့လိုအပ်တယ်ဆိုရှင်တော့ခေတ္တကအဓိကအရင
ကျွန်တော်အသက်တာကဘာလို့လဲ 6 ပြည့်ပါမှာဖြစ်တယ်။အဲဒါကြောင့်ကျွန်တော်ယုံကြည်သူများတက်တာညီမ
ဖျားကကျွန်တော်ချီးတော့တဲ့အခါမှာအဓိကအရင်မြစ်ဖြစ်တော့ဖျားကမမေ့လျော့ပဲနဲ့အသက်ရှင်ဖို့ပြင်မှာတာအရေးကြီးတယ်ကျွန်တော်အစွမ်းအပြစ်မဟုတ်ဘူးเนาะဖျားကြီးရဲ့ခြေဆုတော်ကြောင့်ပင်စီအဓိကအရင်မြစ်ထဲကနေကျွန်တော်လိုအပ်သောအာဟာရရေမပေးဘူးဆိုရှင်ကျွန်တော်ဘယ်လောက်ပဲပြီးချင်ပြီးချင်ဘယ်လောက်ပဲပွင့်ချင်ပွင့်ချင်ပွင့်ရတော့ဖြစ်ရှင်အဲ့ဒါကြောင့်မလုပ်ဖို့လာတယ်အ
ကျွန်တော်ပြောတော့ပါဘူးသူကတော့စင်ကာပူနယ်မြို့ဖြစ်တယ်သူကလည်းဒီမှာစကားကိုသူချိုးစားပြီးတော့မှသူပြောတယ်တရားနဲ့ဒီနေ့ဟောတဲ့ဗမာလိုလည်းတရားဟောတယ်တရားကျတော့သူရဲ့ယုံကြည်သူတွေဘယ်လိုဟောတယ်ဆိုရှင်သူကဗမာလိုတိတ်မတတ်ဘူးဒါပေမဲ့သူလည်းအဲ့နဲ့တော့ဟောတယ်အဲ့ခါမှာသူကတော့စင်ကာပူလူမျိုးဖြစ်တာကိုအဲ့ခါမှာသူတရားဟောတယ်မိမမရှိဘူးမကိစ္စဘူး ငွေမရှိဘူးမကိစ္စဘူးအေးမရှိဘူးမကိစ္စဘူးဖယားကြီးမရှိဘူးကိစ္စရှိတယ်ကျွန်တော်တတ္တရမှာတခြားအရာတွေမရှိနေစီဘာရှိဖို့တော့အရေးကြီးလဲဖယားရှိဖို့တော့အိမ်မှာဒါမှအရေးကြီးတယ်ဘာကြောင့်လို့လဲကျွန်တော်ရဲ့ခါရအတက်ကိုပေးနိုင်တော့အရာတော့ဒီဖယားပဲ ခရစ်တော်နဲ့ဒီမှာပဲကျွန်တော်ခါရအတက်ရှင်တော့ရတာလေ။ကျန်တော့အရာမှာတော့စပြည့်လွယ်ပြီးတခြားသောအရာမှာပဲကျွန်တော်အတ္တတာတည်တယ်ဆိုရင်ခါရအတက်စိတ်ချမှုတော့မှာပါရတယ်။အဲ့ဒါကြောင့်ကျွန်တော်အဓိကအရင်းကြီးတော့ခရစ်တော်ကိုနဲ့ငြိမ်းတည်နေဖို့အင်မတန်အရေးကြီးတယ်ဆိုတဲ့အရာကိုကျွန်တော်ပြောပြချင်တယ်။ပြီးတော့မှဒါမှဒီအချက်အနေနဲ့ခရစ်တော်နဲ့တည်ခြင်းဆိုတာအပေရာဖြစ်ပြီတဲ့။ဘယ
ပါတယ် ခရစ်တော်နဲ့ ဒီကိုလိုတယ် ဒါဆိုရင် ခရစ်တော်နဲ့ ဒီချင်း ဆိုတာပါလေ ဆိုတာမြင်စင်းစားဖို့ပါလေ ခရစ်တော်နဲ့ ဒီချင်း ဆိုတာ အမြဲတမ်းသူနဲ့ ကျွန်တော်စားတော့ပြောသွားတဲ့ အတိုင်းပဲ သူနဲ့ ဒီချင်း ဆိုတာ abide ဆိုတဲ့ညမှာ to remain to stay around လို့ပြောတယ် သူနဲ့အတူအမြဲတမ်း ဒီချင်း ဆိုတာ မိခါရဖတ်ဖို့ သူနဲ့အတူသူစီကအမြဲတမ်းခွန်အားတွေရယူဖို့အတွက် သူနဲ့ ဒါဆိုရုံကြည်မှုအသက်တာထဲမှာခွတ်တော်နဲ့ဒီချင်းဆိုပါလေစီမင်းရဲ့စင်တိုင်းသူ့နဲ့မိခါရပါချစ်တယ်မင်းရဲ့စင်တိုင်းသူစီကနေပြီးတော့ခွန်အားတွေရနေဖို့ဖြစ်တယ်သူရဲ့ဒီစောက်ချင်းနေကျွန်တော်ကြားနာဖို့ဖြစ်တယ်မင်းရဲ့စင်တိုင်းဖရာရဲ့ဘုနဲ့မှုလျော်တဲ့အခါမှာကျွန်တော်ဖရာရဲ့အံကြားဖို့ပါလေကိုခန္ဓာနဲ့ကျွန်တော်အစားတောက်အစားဖို့ပါလေအစားတောက်မစားဘူးခွန်အားမရဘူးဆိုရင်ကျွန်တော
ဒါမှပဲဖြစ်တော်မယ်ဒီချင်း
ဒီတော့မှခွတ်တော်နဲ့ဒီချင်းဆိုတာဖျားမကြိတ်တော့အရာတွေကျွန်တော်မလုပ်ဘူး။ဘာကြောင့်မလုပ်လဲ။ဘယ်လိုနဲ့ငါတို့ကိုအာရီနော့စ်တော်မူခြင်းနဲ့အဲအောင်စိတ်ခတ်တော်မူတော့ဖျားပြန်တန့်ရှင်းတော်မူရင်တော့စိတ်မနာစေကြတယ်လို့ပြောတယ်။ဆိုတော့ကျွန်တော်အကျဉ်းလုပ်လိုက်ပြီးဆိုလို့ရှိရင်တော့ဖျားနဲ့ကျွန်တော်ဂျားရင်းမှာအဟန့်သားဖြစ်သွားတယ်။ဖျားနဲ့လူကိုဝေးကွာစေတော့ရတာအဖြစ်ဖြစ်တယ်။ခွတ်တော်နဲ့ဒီချင်းဆိုတာဖျားမကျဲမနစ်သက်တော့အရာတွေဒုစရိုက်တွေရှောင်ကြည့်ပြီးတော့အင်းနဲ့ဖျားကြည့်မစ်သက်တော့အရာအဖြစ်ပဲကျွန်တော်တက်တာဒီမြင်းလေးကိုကြည့်တယ်ကျွန်တော်ယောသရဲ့ကတ္တာသားတော်ကြာယောသကပထမဦးဆုံးနေတဲ့သူရဲ့ဖခင်စီမံနေတဲ့အခါမှာလဲသူကဖျားနိုင်တယ်เนาะအကြောင်းတော့အဲ့လိုပြောနိုင်တယ်သူရဲ့အကိုကြီးကတို့เจ้าแม่ขามาบาลุตะเลยสิโตฤสิทธิ์นี่บาลุเนี่ยโคပြီးတော့มายောင်းတယ်ဆက်စားတယ်အဲ့ဒီအစ်ဒီကိုတို့အဖေကိုဘာလို့လဲတာကြောက်ဟုတ်ပြီမကောင်းတော့အရာရူးဆက်ဒီကိုတို့မလုပ်ဖို့အတွက်တို့မြေတန်းဖြစ်တော့နိုင်တယ်ပြီးတော့มาတော့တစ်ခါဂျူအဖြစ်ရောင်းစားခံပြီးတော့ body part ရောက်သွားတဲ့ခါမှာလေ body part မိဘကသူ့နဲ့သူအိတ်ပါဆိုပြီးတော့ရူးဆက်ပြုဖို့အတွက်သူ့ကိုဝေးဆောင်တယ်အဲ့ဒီခါမှာလေသူဖျားခံစီဤကြီးမားသောအမှုကိုပြုပြီးအပေကဲ့သို့ဘုရားရှင်ပြစ်မှားနိုင်သည်ဆိုပြီးတော့ညင်းပြီးတော့မှထိုးမျိုးသမီးနဲ့အိတ်ချင်းနေခြင်းကိုရှောင်ပြီးတော့သူ့ရဲ့ကိုချွပြီးတော့ထပ်ပြီးဘုရားရှင်ကသူ့တည်တယ်။ထောင်ထဲညောက်သွားတယ်။ထောင်ထဲရောက်တဲ့အခါမှလည်းသူ့ဘုရားခင်နဲ့တည်တယ်။ဘုရားသူ့ကိုကောင်းချီးပေးတယ်။နောက်ဆုံးဘုရင်ဖြစ်သွားတဲ့အချိန်ကြီးဘုရားနဲ့ရက်တည်တဲ့အခါမှအော်ဘုရားဖျားရှင်မဆာချင်းကြီးဆိုတော့ခံစားရတယ်ဆရာ။ဒါဆိုရင်ကျွန်တော်ခွတ်တော်နဲ့ဒီချင်းဆိုတော့ရပါချစ်တယ်ရှင်။နေ့တိုင်းဖျားရဲ့အပေါ်တော်တိုင်းအသက်ရှင်ခြင်း၊နှုတ်ပတ်တော်ကျမ်းစာဖတ်ခြင်း၊ဆုတောင်းခြင်းဖျားရဲ့နှုတ်ပတ်တော်ဝေနာခြင်း၊ယုံကြည်သူများနဲ့မိခါရဖွဲ့ခြင်း၊မကောင်းသောဒုစရိုက်တွေကိုချောင်ကျင်ခြင်းအဖြစ်ဖျားခင်စီမှာဒီပို့။ပြီးတော့ဒါပဲလို့ဖျားခင်စီမှာဆုတောင်းပြရတော့ခန္ဓာတော်မှာမဆရာချစ်လို့လည်းပြောသွားတယ်ဝဲမစားခင်လဲဘာလို့လဲဖယားခင်စမှာဆူတောင်းပြရတယ်။ဘာပဲလို့လို့ဖယားခင်ကိုအဓိကဦးစားပေးပြီးတော့မှဖယားခင်နဲ့အတူအမြဲတမ်းတွားလာတဲ့အခါမှာအတားနဲ့အောင်မြင်ချင်းရတယ်ဆို။အဲ့ဒါကြောင့်ဖြစ်တော်နဲ့ဒီကြည့်လို့ခဏလေးတော့မှမပါဘူးနော်။အလုံးလုံးတဲ့အချိန်ကားမောင်းတဲ့အချိန်ဘယ်နေရာနဲ့ဖြစ်ဖြစ်အမြဲတမ်းဖြစ်တော်နဲ့တည်တော်ပညာဖြစ်ဖို့အဖယားတော်ရှိနေဆိုတာကိုပြောပြခြင်းနဲ့ပြီးလို့ရှိနော်ဖြစ်တော်နဲ့ဒီချင်းအချင်းရရှိတော်အကျိုးကျေးဇူးများပင်စီပေါ်မှာကျွန်တော်အခက်နဲ့ပြီးတယ်ဆိုရှင်တော့ဘာဖြစ်လာလဲဆိုအချိန်တန်တဲ့အခါအတီးတီးလာတယ်။ဘာကြောင့်လို့အတီးတီးလာလဲ။သူကပုံမှန်အာဟာရတွေရတယ်။ဥယျာဉ်မှုရဲ့စောင့်ရှောက်ခြင်းနဲ့သူခံရတယ်။ဥယျာဉ်မှုပြောတဲ့အတိုင်းသူနေတဲ့အခါမှာအချိန်တန်တဲ့အခါအတီးတီးလာတယ်။အခုကျွန်တော်အပင်ဆိုင်ထားတဲ့အခါမှာအယံဝမ်းတာတယ်။ဘာလို့လဲဆိုရှင်အပင်တစ်ဖြည်းဖြည်းကြီးလာတယ်။အခုကျွန်တော်ဆင်လာဘူးတီးပင်တစ်လုံးအဘူးတီးတစ်လုံးခတ်နေပြီ။ဒီပင်ခေါ်ပဲ။အိုးကျွန်တော်မနေ့အိယာထားပြီဆိုကျွန်တော်အဲ့ဒါလေးကြီးပြီးတော့ဒီနေ့အိမ်ပေါ်ကရေချိုးတဲ့ခါလေးကျွန်တော်မင်းပေါ်ကကြည့်တယ်ကျွန်တော်ဘူးတီးအရင်ဝတ်တာလားကျွန်တော်မျိုးသမီးကဟောင်းမှတီးလာပြီးတော့ခူးလိုက်တော့လားမင်းကအလှကြည့်အောင်ပြီးတော့မှပဲချက်စားဆိုတော့ဥယင်ဘူးကအပင်ဆိုင်ရတဲ့ရည်ရွယ်ချက်ကဘာဖြစ်ကုန်လဲနံပါတ်1ချက်နေတယ်ဘာလို့ကုန်လဲအပင်ကရှင်သန်ကြီးထွားရမယ်အပွင့်လေးကွင်းရမယ်ပြီးလို့ရှိမှကြာခင်မှာဘာဖြစ်ရမလဲအတီးတီးလာတယ်။အဲ့ဒီအတီးပြီးပြီးတော့ဘယ်မှာလာလို့လဲ။အဲ့ဒီအတီးကိုအကျိုးရှိရှိအတော်ပြုရ။အဲ့ဒါပင်ဆိုင်တော်သူရဲ့ရည်ရွယ်ချက်ဖြစ်တယ်။အဲကြောင့်ဖယားခင်ကကျွန်တော်ရဲ့ဥယင်ဆောင်ဖြစ်တယ်။သူကကျွန်တော်ကိုဘယ်နေ့မှစိုက်ပေးတယ်လဲ။မဖောက်ပြဲမပြက်စီးတတ်တော့ထာဝရအသက်ရှင်တော်မူတော့ဖယားရဲ့နှုတ်ကပ်တော်အဖြစ်ဖြစ်ပေတဲ့ဆန္ဒတမှာရှိတယ်။အဲ့ဒီနေရာမှာကျွန်တော်ကိုခရစ်တော်ယုံကြည်ခြင်းအဖြစ်ခရစ်တော်ထဲမှာစိုက်ပေးတယ်ပြီးတော့နေ့ရက်စနေလိုအပ်တော့အရာတွေရှင်းတန်းကြီးထွားဖို့အတွက်လိုအပ်တော့ခွန်အားတွေကိုအရင်းမြစ်ကနေကျွန်တော်ထောက်ပံ့နေအဲ့ဒါပြီးတဲ့အခါမှာကျွန်တော်ဆက်ပြီးတော့မှကျွန်တော်တောင်းတာဖြစ်တယ်ဆိုရင်အတီးပြီးဖို့အတွက်ကျွန်တော်ယုံကြည်သူတိုင်းရဲ့တောင်းဖြစ်တယ်ဒါဆိုရင်ကျွန်တော်ကအတီးမတည်ဘူးအရက်ပဲကြီးပြီးတော့မှအတီးမရှိဘူးဆိုရှင်တော့ဝမ်းနေရှာတော့တခါတော့ကကျွန်တော်အာအန
ในตรงนั้นจะเนาะมีอะไรบ้างเนาะรู้อะไรเป็นใส่เนี่ยฉันตอบฮะโอเคแค่ข้าวในใส่ไอ้คำว่ารู้สาจินะนี่ก็อะไรอีกเนาะรู้ภาษาจินะสิอดีสาจินะพี่จินะรู้ภาษาใส่เป็นยังอะไรสุดไอ้ยังก็ไม่เป็นสิ่งบีโนมาอายุเด็กเลยจริงจริงอ่าตัววันตาเลยอาทิตย์เมื่อวันทิตย์เลยลูกสาวนี่แหละค่ะมาแต่ลูกมันช่วยอะไรมาตัวรอเรียนสิ่งเดียวตุ่มโยติเนี่ยแม่ลูกตายีโอซาคุณยีผู้แม่ผมเนี่ยบ้านะเนี่ยมุสุบิโรกิติเฮงนะสุดเลยค่ะมาพยายามที่มาเลี้ยงลูกบ้านเราไปเลยอาทิตย์ตาที่อันนี้อาดามียูโรบิโรคิดโดที่มาดีซีเลยคิดโดเลยจิโนอาทิตย์นับปัดโดอาทิตย์จิโนกุลูอัตโตขัวอาเรบีเลยนิยมชีรีลูอัตโตยาเรอเราพยายามยังสิ่งใดแต่ไม่เฉยนั่นเองขมาเรจโนอติปีได้ขมาอุยมุขตอพยายามขมาเนมาเจเดแต่ส่วนเจโนสินใจอ่ะพระเจ้าเราตีปีโกโลกันได้เองยี่เอเชกุกะเซกเนียนอุยมุกะอติปีโกเดจิตโตเจ้าเจโนยงจิตเนียอติปีอ่ะเนาะไอ้เราไม่อติปีไหนบัวเราคิดโดนเองมาตีเบเนจโนตีเรื่องยาตู้เสียเย็นแล้วนกปัดดอกจานาตู้เย็นข้างหน้าอยู่ต้นเดินชิ้นเดียวจานามาตู้เย็นสก้าบุน่าทำมาตู้เสียเย็นช่างมาวิญญาณเสียนาสีดอกไอ้ยาเรื่องจุดช่างจีมาเบพยาหรือว่าชิดดอกที่วิญญาณสั่งดอกตีลูกตีไหนมาเช็ดเย็นสุดที่ไอ้สุดดังเช่นไอ้พยาเนี่ยด้วยที่มาเป็นโน่ดังเช่นเป็นโน่ดีงานเนี่ยดีงานสก้าดีเป็นโน่เนี่ยดีเป็นโน่ดีดังเช่นเนี่ยกูดังเนี่ยยาจ่ายไอ้เจ้าสุดท้ายน่ะดูได้ที่ยากใช่ไหมแต่พี่เมย์เจ้าหน้าบ้านเจ้าหนุ่มขี้เนี่ยดีเลยที่เขาเลี้ยงสุนัขเราโอ้เจ้าหน้าแต่ตาเนี่ยนะพยายามนกไปโดนมันตีดราแต่แม่หมดเจ้าหน้าตีไม่ตีเนี่ยสุดท้ายเช็คขี้เมียเนี่ยพี่คิดดีกันฮัตด้านนี้เลยสุดท้ายนี่ที่นกไปโดนทำมีเราแต่ตาเนี่ยมาสิ่งที่โคตรเด็ดมาจากพี่มาพยายามนะมีเนี่ยก็ดีโลกาจีก็ควรจะออกมาเช่นนี้มีอะไรก็พยายามก้าวขึ้นมาชีวิตพยายามมาจนเราได้ก้าวสูงก็ไม่อยากเป็นเส้นเป็นทางเลยเช่นนี้สำหรับไอ้เนี่ยยอดเด็กทำมาเนี่ยจนเราสุดแล้วเนี่ยได้ในตัวเองทีนี้มาเราทำอะไรพยายามสั่งสอนกระดาษที่งานเส้นนี้ที่มาพบยากครับวันนี้มันก็มีเส้นสั่งสอนวันนี้เราชิมแต่เช่นสาบอ่ะที่เรียกว่าจนเราจะได้ที่พบได้จริงๆสักทีอะไรไอ้เนี่ยที่ดีมากเลยมาเราเนี่ยจนเราเองไอ้ที่ด้วยมาเลยจนเราใส่ใครไปเอาเงินเนี่ยไอ้ที่ดีเนี่ยเข้ามาจนเรามาลงเงินสิไอ้ที่ดีเนี่ยผมไปกินออกมาจนเราสายเป็นนี่อะไรพยายามงานเลยจนเราคิดโดนไอ้ที่ดีออกมาใส่ที่ได้เข้ามาไอ้ที่ดีได้เข้ามาดีไอ้ที่อาจจะดูได้งบไปได้เข้ามาแต่เราไม่ยอมเลยมันเนี่ยจนเราไม่ขยับไหวต้องจ่ายนี่ด้วยจนเราชนะดีแล้วจนเรามาสายไปแต่แม่เนี่ยชนะดีสายมาพยายามดีสิด้วยเข้ามาแต่ถ้ามาอุ้งส่งตัวว่าไอ้ที่ดีเลยไม่ขยับได้หรือว่าตีนเราชี้เด็กดูดีจิ๋วมาเลยรีชันชันอะไรอีกเราไม่ขยับได้เลยมาเลยถ้าเราสิบปีเลยนะโอ้ยังมันตายมันเนี่ยส่วนจะเรามีตาสุดเลยนะเนี่ยจะตาเนี่ยไอ้ดูดีเนี่ยโอ้ยเนาะอะไรกระเช้นก็จะดูดีกว่าเนาะกระเช้นอันนี้ย้อนมาสุดเราเนี่ยดูดีกว่าเนาะดูดีเนี่ยจะตาเนี่ยโอ้ยขาเร็วสุดเลยลูกเต่าเลยนะรอเลยเขาเนี่ยสุดเราไอ้ตีนมาเป็นปุ่นยาวเลยก็เลยเพราะฉะนั้นยอมจิตตุเนี่ยจะตามมาเองทีนี้พยายามจะเราใส่ยาตัวอีเวชคิดว่าในดีเซโดอธิการอีเวชเนาะอันที่ดีดีเรามาไอ้เนี่ยที่อาจิตตุเนี่ยเลยอาจจะเรียกว่าใส่ยาเลยขึ้นมาพยายามโอนออกทิ้งชาเลยทีนี้จะเราอันที่ใส่ยาเลยขึ้นมาเป็นใส่โดอันที่รู้กับเก็บเป็นโอ้กองที่โอ้ตัวเป็นโดสุดยอดมากกองที่ขาดใจไอ้ลูกเป็นจะเราจะตามมาเลยที่ดีตัวยอมจิตตุเนี่ยที่อ๋ออันที่มันดีเราแค่เลือกที่ตุเนี่ยเราไปรู้เป็นสิอันที่เราไม่รู้มาสุดท้ายนี่จะชาร์จได้สวยอย่างนี้เลยสวยจิโร่ดีมากชิเน่นั้นในทุกวันที่เดินตัวเจ้าจิโร่ดีนี่ลงมาดูวิญญาณชิโก้แต่เราไม่ได้จิโร่อาชิเน่สุดท้ายจะนายเราอยู่ที่ตรงนี้อ้าวพยายามผมเราที่ชาร์จสิบตัววิญญาณดีเนี่ยสั่งดอกปีตีดอกอยู่ที่ตรงนี้ที่โบ้ลงมาดูอาชิโก้นะอาเป็นชิเน่ยอมแบ่งบอกอยากลองจีบบ้างสิ